မော်လမြိုင်မြို့မြင်းဒီကုန်းရက်ကွက်မြို့ဆောင်လမ်းမှာရှိတဲ့မော်လမြိုင်ဘူရာကြီးမီးပွိုင်လမ်းဆောင်မှာမလ6ရက်နေ့ည9နာရီဝန်းကျင်ခန့်ကစန္ဒဘိန်ကုန်တင်ရင်တစည်းတိမ်းမောက်ခဲ့တယ်လို့သိရပါဗျ။အဆိုပါစန္ဒဘိန်ကုန်တင်ရင်ဟာတန်လွင်တရားမော်လမြိုင်ဘက်ကနေဈေးကျူအဝိုင်းဘက်ကိုမောင်းနှင်လာစဉ်မော်လမြိုင်ဘူရာကြီးမီးပွိုင်လမ်းဆောင်ဂုံးတက်မှာတိမ်းမောက်ခဲ့တာဖြစ်ကြောင်းနဲ့ကုန်တင်ရင်ပေါ်မှာကုန်ပစ္စည်းအများအပြားတင်ဆောင်လာတာကြောင့်ဂုံးတက်ကိုမတက်နိုင်ပဲဘိန်းနောက်ပြန်လှိမ့်ပြီးတိမ်းမောက်သွားခဲ့တာဖြစ်ကြောင်းအခင်းဖြစ်နေရအနည်းမှာနေထိုင်သူရက်ကွက်နေပြည်သူတို့ရဲ့ပြောကြားချက်အရသိရပါဗျ။ဖြစ်စဉ်ကြောင့်စန္ဒဘိန်ကုန်တင်ရင်ပေါ်လိုက်ပါလာတဲ့ရင်မောင်းနဲ့ရင်နောက်လိုက်နှစ်ဦးဟာပုံပဲ့တရားအနေငယ်ရရှိခဲ့ကြောင်းလူမှုကူညီကိစ္စရေးအဖွဲ့တွေထံကသိရပါဗျ။